မင်္ဂလာပါကျမတို့သွားနေတာက division of plantae အပင်တွေအကြောင်းအဲ့တော့ division plantae ကိုသွားတဲ့အချိန်မှာဇရာကွက်ကိုသွားနေတယ်ဇရာကွက်မှာကအမျိုးအစားဘယ်နှမျိုးဖြစ်သွားပြီတော့အလုံးပေါင်း5မျိုးပထမအမျိုးအစားက Pterophyta ဒုတိယအမျိုးအစားက Bryophyta တတိယအမျိုးအစားက Pteridophyta နံပါတ်4က Gymnospermae နံပါတ်5က Angiosperm ဒါကနောက်ဆုံးဇရာကွက်ပဲAngiosperm မျိုးစေ့ဝှက်ပင်အဲ့တော့ Angiosperm ကမျိုးစေ့ဝှက်ပင်လို့ပြောတဲ့ဖြစ်တဲ့အတွက် Gymnosperm ကဘာဖြစ်သွားပြီလို့မျိုးစေ့ဖော်ပင်နှစ်ခုကိုတွဲချင်လို့အခုမှပြောတာဒါကမျိုးစေ့ဖော်ပင်သူ့အထက်ထဲမှာမရှိဘူးဘာလို့တော့ scale ရဲ့အပေါ်မှာရှိတယ်လို့ပြောတယ်မလားဟုတ်တယ်မလား seed develop either on the surface or scale or leaf like အရွက်ရဲ့အပေါ်ဘက်မှာရှိနေတာလို့ပြောတဲ့အတွက်မျိုးစေ့ဖော်ပင်အခုတော့မှက Angiosperm ကမျိုးစေ့ဝှက်ပင် flowering ပန်းပွင့်တဲ့အပင် vascular plant အစာရေကြောစနစ်လည်းရှိတယ်အစာရေကြောအဖွဲ့အစည်းရှိတဲ့အပင် flowering ပန်းပွင့်တဲ့အပင် vascular plant အစာရေကြောအဖွဲ့အစည်းရှိတဲ့အပင် the plant အပင်မှာ with roots အမြစ်ပါတယ်stem ပင်စီပါတယ် leaves အရွက်တွေပါတယ်အဲ့တော့ဒါကလုံးဝအပင်တစ်ပင်မှာရှိရတဲ့အစိတ်ပိုင်းအကုန်ပါတယ် widely ကျယ်ပြန့်စွာ distributed ဖြန့်ဝေတယ် on the earth surface ကမ္ဘာမျက်နှာပြင်ပေါ်မှာကမ္ဘာမြေကြီးရဲ့မျက်နှာပြင်ပေါ်မှာနေရာအနှံ့အပြားမှာပေါက်ရောက်တယ် widely distributed ဆိုအများကြီးပေါက်တာပေါ့ကမ္ဘာအနှံ့အပြားပဲဘယ်နေရာမှာဆိုသူ့ကိုတွေ့ရမယ် reproduce မျိုးပွားတဲ့ by means of flower ပန်းပွင့်မယ်အပွင့်ကနေနေပြီးတော့ဗာထုတ်မယ်အသီးအဲ့ဒီအသီးထဲမှာဗာရှိမယ်အစေ့ရှိတယ်အဲ့ဒီနည်းနဲ့မျိုးပွားတယ်အဲ့တော့မျိုးပွားတဲ့အချိန်မှာတော့သူကမျိုးတဲ့အချိန်မှာ male နည်းနဲ့လည်းပွားတယ် male နဲ့ female နဲ့နှစ်ခုပေါင်းပြီးတော့မျိုးပွားတာ seed produce အစေ့ကထုတ်လုပ်တယ် inside the ovary of the flower ovary ဆိုတာအမလောင်အိမ်ကဲပြန်ပြောပြီ seed reproduce inside the ovary of flower အစေ့က produce ထုတ်လုပ်တယ် inside the ovary of flower ovary ဆိုတာအစေ့လောင်အိမ်အဲ့တော့လွယ်လွယ်ပြောရမယ်ဆိုရင်ဖောင်းပွားနေတဲ့အပိုင်းက ovary သေးသွယ်ပြီးဆန့်ထွက်နေတဲ့အပိုင်းက style ပြန်ကားနေတဲ့အပိုင်းက stigma အဲ့ဒါက stigma ovary ထဲမှာပါရှိတော့ဆိုတော့ ovule လေးတွေရှိတယ်သူ့အထက်ထဲမှာရမလားဒါလေးက ovary ovary သူ့ထက်ထဲမှာရှိနေတာက ovule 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 ဆိုတာအစေ့လောင်း ovary ကအစေ့လောင်းအိမ် style လေတိုင် stigma ဝင်းမုံခံအဲ့တော့ဒီအပေါ်မှာဘာလို့မလဲဆိုတော့မျိုးစေ့ကြoh sorry ဒီအပေါ်မှာဘာဖြစ်မလို့ဆိုရင်မျိုးစေ့ကြအဲ့ဒီကြားလာတဲ့မျိုးစေ့ကပိုလန်ကျူးထွက်လာမယ်တခြားကိုဆင်းလာမယ်ဒီထက်ထဲမှာရှိနေတဲ့ ovary နဲ့လာပြီးပေါင်းတာအဲ့ဒီနီးကို reproduce သူကဘာနီးနဲ့တော့ဆိုတော့ sexual fertilization sexual reproduction ပေါ့မျိုးပွားတဲ့နီးအဖိုကမီနဲ့အမကမီနဲ့ပေါင်းပြီးမျိုးပွားတဲ့နီးအဲ့တော့ဒီရဲ့ဖောင်းပွားနေတဲ့အပိုင်းလေးကဘာလို့ဆိုတော့ ovary ရမယ်နော်အဲ့ဒါလေးက ovary အဲ့ဒီ ovary ထဲမှာပါရှိအောင်အစေ့ရှိတာပေါ့ဒီ ovule ပေါ့အစေ့အဲ့ဒီ ovule ကတဖြည်းဖြည်းရင်းမဲ့လာတယ်ဆိုဘာဖြစ်သွားမှာတော့ seed ဖြစ်သွားမှာနော် seed အဲ့ဒီအစေ့က with one cotyledon အခုဒီမှာဖြစ်လာတဲ့အစေ့ကတစ်စိတ်တည်းရှိတဲ့ cotyledon ကစေ့ရွက်တစ်စိတ်တည်းရှိတဲ့စေ့ရွက် one cotyledon seed with two cotyledon စေ့ရွက်နှစ်ရွက်ရှိရင် two cotyledon 2 cotyledon ခေါ်လိုက်ရင် dicot စေ့ရွက်စုံပင် monocot ကစေ့ရွက်တစ်ရွက်တည်းရှိတာ mono ဆိုတာတစ်ခုတည်း di ဆိုတာနှစ်ခုရမယ်နော်1 cotyledon ကို monocot 2 cotyledon ကို dicot ဟုတ်ပြီဥပမာသွားပြီ monocot လို့ပြောလိုက်တာနဲ့တစ်ခုတည်းစေ့ရွက်ကတစ်ခုတည်းပြောင်းဘူးစိတ်ပြောင်းဘူးမှာရှိနေတဲ့ရဲ့အဆက်ဒီပြောင်းဘူးစိတ်ပေါ့ပြောင်းဘူးစိတ်မှာကိုစမတို့အဆန်လေးတွေတစ်စိတ်ခြွေလိုက်တယ်ခြွေလိုက်တဲ့ရဲ့တစ်စိတ်ကိုခွဲလို့ရတာမရဘူးတစ်စိတ်ပဲရှိအဲ့ဒါကို monocot ဟုတ်ပြီတရက်တီဆိုစမတို့အပြင်ဘက်ကအသားတွေကိုစားလိုက်တယ်ဆိုအထက်ထဲမှာလုံးဝဝါလို့မရတဲ့အစေ့ရှိတယ်
အဲ့ဒီအစေကအပြင်ဘက်ကအခွန်ရုပ်ခွဲလိုက်တယ်ဆိုလုံးဝအထက်ထဲမှာစီလို့ခေါ်တဲ့အစေအဖြူရောင်အစေအဲ့ဒီစီကဘယ်နှချမ်းရှိတော့နှစ်ချမ်းရှိတယ်နှစ်ချမ်းမလို့သူ့ကိုဒိုင်ကော့ထောပတ်တီဆိုရင်လည်းနှစ်ချမ်းရှိတဲ့အတွက်ဒိုင်ကော့ရမလားနော်စုကာဒီလိုမျိုးဆိုရင်လည်းနှစ်ချမ်းရှိလို့ဒိုင်ကော့ပြောင်းဖို့ကတစ်စိတည်းရှိတယ်မိုနိုကော့နှမ်းရဲ့အစိတစ်စိလေးကိုခြံလို့ရလားမရအောင်အဲ့ဒါကြောင့်မလို့နှမ်းကမိုနိုကော့နေကြသေးဆိုရင်နှစ်ချမ်းရှိတယ်ဒိုင်ကော့ရမယ်နော်ရမလားအစိတစ်စိတည်းရှိရင်မိုနိုကော့နှစ်စိရှိရင်ဒိုင်ကော့ပြန်ပြောပြီး angiosperm flowering vascular plant ပန်းပွင့်တဲ့အပင်အစာရည်ကြောစနစ်ကလည်းဖွံ့ဖြိုးတယ်The plant with roots အမြစ်တွေ stem ပင်စီတွေ and leaves အရွက်တွေအကုန်ပါတယ် widely distributed on the earth surface ကမ္ဘာမြေမျက်နှာပြင်မှာပေါ်များစွာပေါက်တဲ့အပင်တွေ reproduce by means of flower fruits and seed အဲ့ဒီဟာတွေကအပွင့်ပွင့်မဲ့အပွင့်ပွင့်ပြီးအတီးပြီးရင်အစေလိုက်တယ် seed are produced inside the ovary of flower အစေကဘလူတွေကနေထုတ်လုပ်တုံးဆိုတော့ပန်းပွင့်အထက်ထဲမှာရှိနေတဲ့ ovary ဒါဘလူထဲမှာရှိမလို့ flower ထဲမှာရှိမှာပန်းပွင့်ရဲ့အထက်ထဲမှာရှိနေတဲ့ ovary အထက်ထဲမှာပါရှိမလို့အစေရှိတယ်အဲ့ဒီအစေကိုမှတစ်စိတည်းဆိုရင်1 cotyledon သူ့ခေါ်လိုက်တာက biolo monocot နှစ်ရွက်ရှိရင်2 cotyledon ခေါ်လိုက်ရင် dicot ရမလား monocot ကိုဥပမာပေးတာက mix ပြောင်းဖူး dicot ကိုဥပမာပေးတာက mango တရက်တီအတန်ထွဲဖက်ပြီး angiosperm flowering vascular plants the plant with roots stem and leaves widely distributed on the earth surface reproduce by means of flower fruits and seeds seeds are reproduced inside the ovary of flower seed with 1 cotyledon monocot seed with 2 cotyledon dicot ရမယ်နော် angiosperm ပန်းပွင့်တဲ့အမျိုးအစားသူရဲ့မျိုးပွားတာဘာနည်းနဲ့မျိုးပွားတော့ sexually လိင်ရှိနည်းနဲ့မျိုးပွားတယ်အဲ့ဆိုရင်စမတို့အခုသွားလိုက်တာကဘယ်နှမျိုးတော့9မျိုးဟုတ်ပြီနော်9မျိုးဒီ9မျိုးမှာဒီမှာကြည့်ပါဦး Pterophyta ကဘာနည်းနဲ့တော့ asexually asexually or sexually sexually အခု angiosperm မှာရှိနေတဲ့ပြောင်းဖူးနဲ့ mango ကလည်းဘာနည်းနဲ့တော့ sexually လိင်ရှိနည်းနဲ့မျိုးပွားတယ်ဟုတ်ပြီနော်အဲ့တော့အခုဒီမှာတွေ့ရတဲ့ဒီအပင်ဆိုရင်ဘာမျိုးစိတ်ထဲမှာထည့်မလို့သူကဘာမျိုးစိတ်တော့ bryophyta ဟုတ်ပြီနော်သူက bryophyta bryophyta အခုဒီအပင်က Tallophyta bryophyta အခုဒီမှာရှိနေတဲ့ရဲ့အပင်ဆိုရင်ဘာဖြစ်သွားမှာတော့ Pteridophyta ပြီးလို့ရှိရင်ဒီမှာရှိနေတာက gymnosperm ရမလားအဲ့တော့မေကွန်းကိုတွားလိုက်ပြီးဟေ့ဆိုရင်ဘယ်လိုမေးလို့ရတော့ဆိုတော့ဒီပုံလေးတွေကိုချပြပြီးတော့ဒီပုံလေးတွေရဲ့နာမည်ဒီပုံရဲ့ခေါင်းစဉ်ကိုဖြေပါဆိုရင်ဒီပုံဆိုရင် Tallophyta ဒီပုံက bryophyta Pteridophyta gymnosperm เนาะဒါလေးတွေအဲ့တော့စမတို့နဲ့ယဉ်နေတဲ့အပင်တွေလုံးဝအပင်ကလုံးဝပြည့်စုံတဲ့ root stem leaf ရှိတဲ့ဟာက angiosperm အဲ့ဒါတွေဆိုရင် angiosperm ပင်လို့ထည့်ရမှာအဲ့တော့ဒါကမေခွန်းထဲမှာထည့်လို့ရတယ်စမရဲ့မေခွန်းစာမျက်နှာလေးမှာမဆန်တော့လို့စမကဒီကိုလာထည့်ထားတာအဲ့တော့သူ့ပုံကိုမြင်ရင် Tallophyta နာမည်သူ့ပုံက bryophyta Pteridophyta gymnosperm အဲ့တော့အခုသွားလိုက်တာကဘာကြီးတော့ plantae ရဲ့အမျိုးအစား9မျိုးအဲ့တော့ plantae အမျိုးအစား9မျိုးပြီးသွားတာဖြစ်တဲ့အတွက်အဲ့ဒီ plantae နဲ့ပတ်သက်တဲ့ characteristic division ကိုမေခွန်းလေးလေ့လာကြည့်ရအောင်ရမလားအရင်ဆုံးစမတို့က practice လုပ်ရမယ် practice လုပ်တဲ့အချိန်မှာ which type of plants အပင်အမျိုးအစား do you know သိသလားamong the kingdom plantae ထဲမှာရှိနေတဲ့အပင်အမျိုးအစား kingdom plantae ထဲမှာဆိုရင်စမတို့ characteristic ကိုကြည့်လိုက်တယ် characteristic ကိုကြည့်လိုက်လို့ရှိရင် plantae အမျိုးအစားတွေကဘာအမျိုးအစားတော့ eukaryote အမျိုးအစား eukaryotic eukaryote အမျိုးအစား
ဒါပဲနော် plantae က eukaryotic အမျိုးအစား eukaryotic လို့ပြောလိုက်တာ ਨੇ cell အတွင်းအမေးပါပါတဲ့အမျိုးအစား How are the structure organized in bryophyta bryophyta ရဲ့တိဆောက်ပုံ bryophyta ရဲ့တိဆောက်ပုံ bryophyta ရဲ့တိဆောက်ပုံလို့ပြောလိုက်တာ ਨੇ သူ့ကိုဘယ်လိုမျိုးမြင်ရမလို့သူကပါပြီးတော့ကုန်းပေါ်မှာပေါက်ရောက်တဲ့ primitive land plant ဟုတ်တယ်မလားသူကဘယ်မှာပေါက်တော့ဟို dam ဆိုတဲ့ shaded soil အရေးရတဲ့နေရာတွေမှာပေါက်ရောက်တယ်ဒါပေမဲ့သူ့နောက်မှာတော့ဘာမရှိဘူးတော့ no vascular system structure တိဆောက်ပုံပေါ့ structure တိဆောက်ပုံဆိုရင် no vascular vascular system no vascular system ပြီးလို့ရှိရင်ရှိနေတဲ့ရဲ့အမြင့်ကလည်းပါပြီးတော့ rhizoid rhizoid အမြင့်ရောင်ရမလားပြီးလို့ရှိရင်အမြင့်ရောင်ပြီးတော့သူကဘာတွေထုတ်ပြီးတော့ spore ကိုထုတ်ပြီးတယ်အဲ့လောက်ဆိုရတယ်သူရဲ့ structure What are the different ကွဲပြားတော့တဲ့ between mosses and fan mosses နဲ့ fan ရဲ့ကွဲပြားခြားနားမှု mosses နဲ့ fan လို့ပြောလိုက်တာ ਨੇ mosses ကဘယ်သူထဲမှာပါတာတော့ mosses က bryophyta ထဲမှာပါတယ် fan ကဘယ်သူထဲမှာပါတာတော့ pteri pteridophyta ထဲမှာပါတယ်ဟုတ်တယ်မလား mosses က bryophyta မျိုးစား fan က pteridophyta မျိုးစားအဲ့တော့ mosses bryophyta လို့ပြောလိုက်တာ ਨੇ bryophyta ကဘာဖြစ်နေလဲကုန်းပေါ်မှာပေါက်တဲ့အပင်ဒါပေမဲ့ pteridophyta ကဘာပြန်ဖြစ်သွားပြီတော့ bryophyta ထက်ပိုပြီးတော့အဆင့်မြင့်တဲ့အပင်အဲ့တော့ mosses နဲ့ fan နဲ့ကွာပြားခြားနာချက်ကဘာကြီးတော့ fan ကပိုပြီးတော့ advanced than mosses ပေါ့ advanced than mosses တဲ့shaded moist soil ကတော့မတူဘူးလားတူတယ်သူ့နောက်မှာ rhizoid ရှိတာလဲတူတယ်ရမယ်နော်ဒါပေမဲ့သူ့နောက်မှာမတူတာကဘာကြီးတော့အဲ့ဆိုရင်ဆမဒီနောက်မှာရှုံနေမှာဆိုလို့ green နဲ့ရေးလိုက်မယ် advanced advanced than mosses mosses ထပ်ပို့ပြီးတော့အဆင့်မြင့်တယ်ပြီးလို့ရှိရင် mosses မှာကဘာမရှိဘူးတော့ no vascular system fan မှာကဘာရှိတော့ FERN fan have ဘာရှိတော့ vascular system vascular system vascular system နှစ်ယောက်လုံးကတော့ spore နဲ့မျိုးပွားတာဖြစ်တဲ့အတွက်အဲ့ဒါကိုတော့မရည်တော့ဘူးဟုတ်တယ်နော် alternation generation ရှိတာဖြစ်တဲ့အတွက်မရည်တော့အဲ့တော့သူတို့ရဲ့ကွဲပြားခြားနာချက်က mosses တဲ့ fan ကပို့ပြီးတော့အဆင့်မြင့်တယ် mosses မှာ vascular system မရှိဘူး fan မှာ vascular system ရှိတယ်အဲ့ဆိုရပြီname နာမည် the most primitive land plant ကုန်းပေါ်မှာပေါက်တဲ့အပင်ကုန်းပေါ်မှာပေါက်တဲ့အပင်ကုန်းပေါ်မှာပေါက်တဲ့အပင်တဲ့ကုန်းပေါ်မှာပေါက်တဲ့အပင်ကိုပြောပါ it habitat ဆိုတာပေါက်ရရဒေတာစကြက် and structure တိဆောက်ပုံ of it tellus ပါတယ်ကိုထရောင်ပါတဲ့အမျိုးအစားအဲ့တော့ tellus ပါပြီးဆိုမှတော့ tellus ပါတဲ့ဟာမှာဆမတို့ပြန်ကြည့်အောင်အရှိဘက်မှာ pteridophyta မှာ tellus ပါလားမပါဘူးเนาะ pteridophyta မှာ tellus မပါဘူး bryophyta မှာတော့ဘာဖြစ်တော့ tellus ပါတယ်အဲ့တော့ tellus ပါတာကဘာတူတော့ bryophyta bryophyta အမျိုးအစားရမယ်နော်အဲ့တော့နောက်ထပ် tellus ပါတဲ့ဟာကိုထပ်ပြီးတော့ကြည့်လိုက် tellus ပါတာ pteridophyta မှာ tellus မပါဘူး gymnosperm မှာလည်း tellus မပါဘူး angiosperm မှာလည်း tellus မပါဘူးအဲ့တော့နံပါတ်4ကဘာတူမေးချင်တာတော့ bryophyta ရဲ့ habitat ပေါက်ရောက်ရာဒေတာ bryophyta ရဲ့ပေါက်ရောက်ရာဒေတာဆိုတော့ဘယ်မှာပေါက်ရမလို့ grow on damp ဆိုတဲ့နေရာ and shaded shaded soil ဆိုတဲ့အရေးရတဲ့မြေနေရာရမလား structure of it tellus ရဲ့တိဆောက်ပုံ tellus ရဲ့တိဆောက်ပုံကဘာဖြစ်နေတော့ dorsiventral dorsiventral dorsiventral
with tralite THREAD tralite rhizoid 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 စမကတော့နည်းနည်းတော့ရှုပ်သွားတယ်ရမယ်နော်ရမလားဒီလောက်ဆိုရင်ကဲနံပါတ်5 mention the different method of reproduction found in plants အပင်မှာတွေ့ရတဲ့ reproduction မျိုးပွားတဲ့နီးလန်းကွဲပြားခြားနားမှုအမျိုးအစားအဲ့တော့ဆမတာခဏနေကြတဲ့ပြောထားတယ်ဘယ်လိုမျိုးတော့ဆမတို့တွဲလိုက်တာက1 2 3 4 5နံပါတ်1အမျိုးအစားက Telophyta 2က Bryophyta 2က Bryophyta 3က Pteridophyta 4က Gymnospermae နံပါတ်5က Angiosperm အဲ့တော့အဲ့ဒီထဲမှာမှ reproduction မျိုးပွားတဲ့အမျိုးအစားဘာတူပဲရှိတာတော့ Telophyta က asexual or sexually Angiosperm ကလည်းဗာနည်းနဲ့တော့ asexual or sexually နှစ်နည်းကျန်တဲ့ဟာကဗာနည်းနဲ့တော့ spore ထုတ်လုပ်တဲ့နည်းအဲ့တော့ reproduction method ရဲ့နည်းလမ်းဆိုတာဘာတူပဲရှိမလို့ Telophyta နဲ့ Angiosperm ပဲရှိမယ်နော်အဲ့လောက်သိရင်ရပြီကဲ review တဲ့ review ဆိုရင်တော့စမတို့ဒီဟာကို assessment ပြန်လုပ်ရမှာပေါ့စမတို့လေ့လာခဲ့တဲ့ characteristic နဲ့ division နံပါတ်1 what are the characteristic of kingdom plantae kingdom plantae ရဲ့ characteristic ဘယ်နှချက်ရှိတော့အားလုံးပေါင်း6ချက်6ချက်ကိုဖြည့်ပေးရမယ် in plantae အပင် how many group are self-divided based on their characteristic ဝိသေသလက္ခဏာပေါ်မူတည်ပြီးခွဲလိုက်တဲ့အချိန်မှာ many group အုပ်စုဘယ်နှခုတော့5 group and name these group အဲ့ဒီ group တွေကိုနာမည်ပေးပါအဲ့တော့ဒီဟာလိုမျိုးဆိုတော့ဘာလို့မှာတော့စမတို့တွေကတကယ် face to face လုပ်တဲ့အချိန်မှာဆိုရင်ကလေးတွေနဲ့ activity လုပ်ရမှာ ACTIVITY activity ကလေးတွေနဲ့လုံးဝလက်တွေ့လုပ်ရမှာအုပ်စုတွေခွဲပေါ့ group ပေါ့ group ပေါ့လုပ်တဲ့ဟာနော် activity group ပေါ့အုပ်စုတွေနဲ့ခွဲပဲအပင်အမျိုးအစားကပါဒီအုပ်စုက bryophyta ယူမယ်ဒီအုပ်စုက pteridophyta ယူမယ်ဒီအုပ်စုက telophyta ယူမယ်စသဖြင့်အဲ့လိုမျိုးခွဲပြီးလေ့လာအောင်ပါဒါပေမဲ့စမတို့အခုဒီမှာ online မှာဆိုရင်တော့ဒီရဲ့မေခွန်ကောင်းစစ်မှာဆိုရင်ခွဲလိုက်တာကအုပ်စုက9အုပ်စုခွဲလိုက်တဲ့ရဲ့အုပ်စု9အုပ်စုရဲ့နာမည်တွေက telophyta bryophyta Pteridophyta Gymnospermae နဲ့ Angiospermae ဆိုပြီးတော့အမျိုးအစား5မျိုးကဲနောက်တစ်ပုဒ် discuss the characteristic on each division of plant characteristic on each division of plant discuss ဆိုတာဆွေးနွေးခိုင်းတာ characteristic on each အပေါ်မူတည်ပြီး division of plant အပင်ရဲ့ division အပင်ရဲ့ division ပေါ်မူတည်ပြီးဝိသေသလက္ခဏာအဲ့တော့ဝိသေသလက္ခဏာမှာ5မျိုးမှပါပြီးတော့စာတွေဖြည့်ခိုင်းလိုက်တာပေါ့ဇယားကွက်ကိုစာဖြည့်ခိုင်းလိုက်တာနော်ကဲနံပါတ်4ကတော့အပေါ်ရဲ့ခေါင်းစဉ်တွေမတည်တော့ဘူး ABCD E ဒီ ABCD E ကဒီဘက်မှာရှိနေတဲ့အဖြေနဲ့ဘယ်အဖြေနဲ့ကိုက်တုံးဆိုတာကိုတွားခိုင်းတာကဲစရအောင် Telophyta အဲ့တော့ Telophyta လို့ပြောလိုက်တာ ਨੇ ဇယားကွက်ရဲ့ထိတ်ဆုံးတစ်ခွက်အဲ့တော့ Telophyta နဲ့တွဲတူတဲ့ဟာတဲ့ reproduction by spore ကို spore တွေထုတ်လို့တဲ့သူမထုတ်ဘူးเนาะ seed bearing vascular plant အစိပ်ပါတဲ့အမျိုးအစားက Telophyta မဟုတ် flowering vascular plant ပန်းပွင့်တဲ့အပင်ကလည်းသူမဟုတ် plant body is simple tailless ဟုတ်တယ်မလားဟုတ်တယ်နော် Telophyta က plant body is simple ရိုးရှင်းတာဖြစ်တဲ့အတွက် A ရဲ့ Telophyta ကနံပါတ်4ဆက်ပြီး Bryophyta ကရှေးကြတဲ့အပင်ရှေးကြတဲ့အပင်ကကြည့်အောင်ခဏနေထဲမှာမပါသေးဘူး Gametophytic and Sporophytic generation alternative with each other in a single life cycle မဟုတ်လား Bryophyta ကဟုတ်တယ်နော် Gametophyte နဲ့ Saprophyte ကိုတက်လဲစီဖြစ်တယ်အဲ့ဒါကြောင့်မလို့ alternation generation လို့ခေါ်တာဖြစ်တဲ့အတွက် Bryophyta ကနံပါတ်5 Pteridophyta ကတဲ့ Pteridophyta ကဘာဖြစ်တော့ reproduction by spore တွေမထုတ်ဘူးလား seed bearing vascular အစိတ်တွေထုတ်တာက gymnosperm အဲ့ဆိုရင်ဒါကနံပါတ်2 Pteridophyta ကနံပါတ်1 2အဲ့တော့ဆိုရင်နံပါတ် E angiosperm 3 flowering vascular plant angiosperm flowering ပန်းပွင့်တဲ့အပင်မဟုတ်လား3မတူနော်လားမေကွန်1 2 3 4 5အဖြေတွေအကုန်လုံးလည်းကွက်တီဖြစ်သွားပြီเนาะ
ဆက်ပြီးနံပါတ်5 mention the function of two different organelle of a plant အပင်တစ်ပင်မှာရှိနေတဲ့ကွဲပြားခြားနားတဲ့နှစ်ခုရဲ့ function လုပ်ငန်းတာဝန်ကိုပေးတဲ့ chlorophyll တဲ့အဲ့တော့ chlorophyll နံပါတ် A ဒီမှာနံပါတ် A သွားပြီ A chlorophyll လို့ပြောလိုက်တာနဲ့သူ့မှာပါတော့စိမ်းရောင်ချယ်ပါတယ်စိမ်းရောင်ချယ်ပါတာနဲ့သူဘာလုပ်နိုင်တော့ photosynthesis လုပ်နိုင်တယ် PHOTOSYNTHESIF photosynthesis လုပ်နိုင်တယ်အဲ့ဒီ photosynthesis လုပ်ဖို့အတွက်ကိုသူဘာလုပ်မှာ chemical energy ဓာတုစွမ်းအင်တွေကိုယူလိုက်တာနေအောင်ကြည့်ရနေ CHEMICAL chemical energy ယူလိုက်တယ်အဲ့ဒီ chemical energy နဲ့ photosynthesis အစချက်လုပ်ပြီးတဲ့နောက်မှာ S ဘာထွက်လာတော့ glucose molecule GLUCOSE glucose MOLECULES molecule glucose molecule ထွက်လာတယ်အဲ့တော့ chlorophyll လို့ပြောလိုက်တာနဲ့စိမ်းရောင်ချယ်ရှိတယ်အဲ့ဒီစိမ်းရောင်ချယ်ဆိုရင် तू ကလုံးဝအသေးစိတ်ရေးရမယ်ဆိုတော့ဒီထက်ပိုများမှာပေါ့ chemical energy တွေပါမယ် carbon dioxide တွေပါမယ်ရေတွေပါမယ် mineral material တွေပါမယ်ရမယ်နော် material တွေပါတယ် material မှာ mineral တွေပါတာပေါ့ nitrogen တွေပါမှာပေါ့အဲ့ဒါတွေအကုန်လုံးယူပေါင်းအစချက်လိုက်တဲ့အချိန်မှာထွက်လာတာက glucose ဆိုရင်တစ်လုံးထဲနှလုံးဆိုရင် sucrose အလုံးရည်အတွက်များရင် starch ဒါကလုံးဝအသေးစိတ်ကိုသွားလိုက်တဲ့ဟာရိုးပဲဆိုရင်တော့ photosynthesis လုပ်တဲ့ chemical ဓာတုစွမ်းအင်ထွက်လာတဲ့ရဲ့ဟာက glucose အဲ့ဒီ glucose ကဒီအပင်အတွက်လိုအပ်တဲ့အာဟာရ cell wall က cell နဲ့ရန်အဲ့ဒီ cell နံရံကကြတော့ဘာလုပ်ပေးတာ cell က strength ဖြစ်မယ် and structure structure တိဆောက်ပုံတွေ and to filter molecule filter molecule molecular that pass ဖြတ်သွားတယ်ဒီနားမှာရေးပြီး in and out of the cell အတွင်းအပြင် of the cell cell အဲ့တော့ cell wall cell နဲ့ရန်လို့ပြောလိုက်တာ ਨੇ သူ့ရဲ့တိဆောက်ပုံတွေသူ့ထဲမှာရှိဝင်လာမဲ့ခဏနေရလိုမျိုးပေါ့ glucose လိုမျိုးဆိုရင်အရည်အဲ့ဒီအရည်ကခါကြတော့ဘာလို့မှာတော့အပင်အရွက်ကနေအစာချက်လုပ်တယ်ချက်လိုက်လို့ရလာတဲ့အာဟာရရည်ကို cell wall လို့ခေါ်တဲ့ cell နံရံကနေနေပြီးတော့ပေးမယ်ဒါပေမဲ့ cell wall လို့ပြောတဲ့ cell နံရံကဘာတွေလုပ်ပေးမလို့ဆိုရင်အပင်တစ်ပင်မှာရှိနေတဲ့ cell ရဲ့တိဆောက်ပုံတွေလုပ်ပေးမှာအဲ့တော့ခဏနေ glucose ကဘယ်သူ့ကိုသွားမလို့ဆိုတော့ folan လို့ခေါ်တဲ့အစာကြောကနေသွားမှာအဲ့တော့ cell wall လို့ပြောလိုက်တာ ਨੇ cell wall ဆိုတဲ့ဟာကိုကျမတို့နောက်ပိုင်းကြလို့ရှိရင်အသေးစိတ်ပြန်ပြီးတော့သင်ရမယ်အဲ့တော့အပင်တွေရဲ့ cell wall ရှိတယ်တတဝါတွေရဲ့ cell wall ဆယ်နှစ်ရံတွေရှိတယ်ဒါပေမဲ့ဒီမှာရှိနေတဲ့ရဲ့ cell wall တွေရဲ့တိဆောက်ပုံသူ့ထဲမှာရှိနေတဲ့ရဲ့ molecule တွေကဘာလို့မလို့အတွင်းရောအပြင်ရောဖြတ်သွားမယ်ညာတွေရမလားအဲ့လောက်ဆိုရင် cell wall ရအဲ့တော့ဒီဟာကတော့မတင်ရသေးဘူး cell wall ကနောက်တစ်ချိန်နောက်ထပ်သင်ခန်းစာပေါ့ chapter 2ကြလို့ရှိရင် cell wall ကိုအတွင်းကြလေ့လာအောင်ရမလားအဲ့တော့ဒါကနည်းနည်းတော့များသွားတယ်ကဲအဲ့ဒါဆိုရင်ကျမတို့ကဘာပြီးသွားတာတော့ plant အပင်အကြောင်းပြီးသွားပြန်ပြီနော်အဲ့ဆိုရင် goodbye class